တို့ဟူကိုကျင်းမနာမြို့တို့ဟူကြောက်တောင်ရက်ကွက်မှာတရက်ကွက်လုံးလို့မီယိုးဖလာစီးပွားရေးလုပ်ငန်းအဖြစ်လောက်ကင်ကြပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအဲ့ဒီရက်ကွက်မှာတို့ဟူလုပ်ငန်းကိုမိသားစုတစ်ပိုင်းတစ်နိုင်စီးပွားရေးအဖြစ်လောက်ကင်ခဲ့ကြရာကနေဒီဘက်နှစ်ပိုင်းတွေမှာတော့ဆက်နဲ့လောက်ကင်လာကြသူတွေများလာပါတယ်။ ရင်ကကလဲဘဲကိုလက်ထိုးကျိတ်စင်တဲ့ကျိတ်ရလာတဲ့ကလဲဘဲရီကိုပိတ်စကာနဲ့ဆစ်ကလဲဘဲအနှစ်ရီကိုတော်ဟူးကျိုးစတဲ့အစ်စ်နေနဲ့လုတ်ခဲကြရတာပါတော်ဟူးလုပ်ငန်းကိုဘိုးစင်ပေါင်ဆက်လုတ်ကင်နေတဲ့ပြင်မနာမြို့တော်ဟူးကြောက်တောင်ရက်ကွက်မှာဒေါ်နှင်းသိမ့်သိမ့်ထွေးတန်းကအခုလိုပြောပါတယ်ကျွန်တော်တို့ဒီတော်ဟူးလုပ်ငန်းကိုလုပ်ခဲ့တဲ့နှစ်80လောက်ကနေစပြီးတော့လေကိုချ
ไอ้ลูกไม่เชื่อกินตะกูจอกตองเนี่ยกั่วป่ะตูไหนตะไหนตะบายဆိုပြီးတော့လေဒီตะกูလုံငောင်းလောက်จ้ะเป้ตะนี่ကိုသုံးမိတာရောင်းလာရင်ตะกูချိန်30နီးပါးရောင်းလာပေါ့တူဟုလုပ်ငန်းလုပ်ဖို့ကိုပိုင်ကြိတ်ဆက်ထောင်ပြီးမိသားစုတနိုင်တပိုင်လုတ်ကင်နေတဲ့ဒေါ်တီရာမိုးကအခုလိုပြောပါဗျာ။ဒီနေ့ကျမတို့ကဒါတပိုင်နိုင်မယ်လေ။ဒီနေ့တော့၄-၅အိပ်ပါပဲအများကြီးမလုပ်ရပါဘူး။မိသားစုတပိုင်တနိုင်လုတ်ကင်နေကြသူတွေဟာဒီနေ့ကိုတူဟု၅ဘိတ်တာကနေ၁၀ဘိတ်တာလောက်အထိထွက်အောင်လုတ်ကင်နေကြတာဖြစ်ပါလေ။တူဟုဖြစ်ဖို့လုတ်ကင်ရတဲ့လုပ်ငန်းစဉ်နဲ့ဈေးကွက်အခြေအနေကိုလည်းအခုလိုပြောပြပါဗျာ။ဟောရင်တော့ကလက်ကျိတ်စုံစနစ်နဲ့လေတဲလိုတနိုင်တပိုင်မီယိုဖလာစီဝါးကြီးလုပ်ငန်းကနေပြီးတော့အခုချိန်မှာဆိုလို့ချင်းကျမတို့ဆက်ကြီးနဲ့လေပဲချောက်ကိုရွာရွာသားတွေအကုန်လုံးအဲ့မဲ့တွားပြီးတော့ဆက်ကျိတ်ဆက်ဆိုင်မှာတွားပြီးတော့ပဲကျိတ်ရတာပေါ့ကိုယ့်ရင်ကျမတနိုင်တပိုင်ချိုးလို့ရတပိတ်တာတနိုင်တပိတ်တာနှစ်ပိတ်တာတနိုင်နှစ်ပိတ်တာပေါ့တပိတ်တာ၄ဝက်နှုံးနဲ့ခြေထားတဲ့ပဲမုံအရင်ကိုလီးဖို့မှာတဲပြီးအဆက်မပြတ်ဒုံလုံးနဲ့လေငွေပြီးတော့ချိုးရပါအဲ့လိုချိုးရင်ပြစ်လာပြီးဆိုလို့ချင်းသူကခဲခဲကြီးပြစ်တာပဲသုံးပိတ်တာတဲတဲဆိုလို့ရှိရင်အနည်းဆုံး၅ယူဝက်လောက်ချိုးရတယ်။နိုင်ဝက်ကြော်တဲ့ခါမှာမုံကုံမတို့တက်သားခုံအောက်ကနေဖက်ကလေးအင်ဘက်ကလေးငပြောပဲလေးပေါ့ခံပြီးတော့မှလောင်းထဲလိုက်အဲ့လိုမနေ့ကမိုင်းသွားမယ်သွားရောက်မယ်ဆိုလို့ရှိရင်ညကမိုင်းညောင်တဲ့အေးထားလိုက်ရပေါ့နေ့ချိန်သူကသူအလိုနဲ့နွီးနွီးလေးနဲ့ခဲခဲလေးအဲ့လိုဖြစ်ပြီးတော့ဒီဈေးကြီးတွေထဲမှာလည်းရောင်းနေရွာတွေလည်းလေရောင်းညပြင်မနာတူဟုကိုတောင်ငူဘကိုးတက်ကုန်းလေဝေးရမဲတင်စတဲ့မြို့တွေကိုရောင်းချကြပြီးအီလာတာဝတိကြီးတောင်ခံရေစင်စရဲ9ရက်တပတ်ဈေးနေ့နဲ့ပြင်မနာမျိုးမဈေးတွေမှာလည်းရောင်းကြပါတယ်ပြင်မနာတူဦးတပိတ်တာကိုကြက်တထောင်ဈေးရှိပြီးလက်ဆောင်ပေးဖို့အတွက်50ကြက်သားဆန့်ချင်းတွေတပိတ်တာဆန့်ချင်းတွေနဲ့ရောင်းချတာလည်းရှိပါတယ်ခင်ဗျာ